အခုဆက်ပြီးတော့နော်ဒဇင်ရဲ့ vlog အစီအစဉ်ကိုတင်ဆက်ပေးချင်ပါတယ်။ထိုင်းနိုင်ငံရဲ့တခြားတိုင်းဒေသကြီးဖြစ်တဲ့လန်ဖန်မြို့နယ်စပ်နာကတောင်ပေါ်ဘူရာယုံလေးကိုသွားတဲ့နော်ဒဇင်ရဲ့အတွေ့အကြုံတွေကိုတော့ vlog အစီအစဉ်မှာရှုစားနိုင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါတစင်း vlog စီလေးနဲ့ပြန်လဲကျေးဇူးလိုက်ပါတယ်ဒီဘက်မှာတော့သင်းကဘာဆောင်ရိုက်ကုတင်ဆက်မလဲဆိုတော့သင်းရဲ့ဒီချင်းမိုင်မြို့ကနေခွန်တန်မြို့ထိပေါ့နော်သင်းရထားနဲ့ဘလို့သွားခဲ့တယ်ဆိုတော့ကိုတင်ဆက်ပြသပေးပါမှာဖြစ်ပါတယ်။ဘာကြောင့်သင်းကဒီခွန်တန်ဘူတာကိုသွားတယ်ဆိုတော့ဒီခွန်တန်ဘူတာကအဲ့ရဲ့တောင်အမြင့်ပေါ်မှာရှိတယ်ပြီးတော့ဒီရေမျက်နှာပြင်ပေါ့နော်အမြင့်900ကျော်မှာရှိတဲ့ဘူတာဖြစ်တဲ့အတွက်ကြောင့်မို့အရန်ကိုထူချတဲ့အတွက်ကြောင့်မို့ပေါ့နော်သင်းကရထားနဲ့သွားလဲရတာဖြစ်ပါတယ်ဆိုတော့ဒီစင်တို့အခုရထားနဲ့သွားလိုက်ကြအောငခုတံဘူတာကိုရောက်ပါပြီဆိုတော့အရန်လှတယ်ပြီးတော့သူကတောင်ပေါ်မှာရှိတဲ့အတွက်ကြောင့်မို့အရန်ကိုအေးပြီးတော့အေးစိတ်နေရလို့ခံစားရတယ်ပြီးတော့ဒီနေရာလေးကပေါ့နော်ဟိုဒီသစ်ပင်ဒီအများကြီးနဲ့အဲဒီတောင်အမြင့်မှာအရန်လှတဲ့နေရာတစ်ခုဖြစ်တယ်ဟိုသူ့ရဲ့ဒီ geographical structures ကပေါ့နော်တခြားနေရာနဲ့မတူဘူးအရန်ကိုထူးခြားရလို့သိတယ်ဒီနေရာကဒီဟိုထိုင်းနိုင်ငံရဲ့ပေါ့နော်ဟို Instagram မှာနာမည်အကြီးဆုံးနေရာကြီးထဲမှာပါတဲ့ဥမေလန်ကောင်ဖြစ်ပါတယ်ဒီမှာရှိတဲ့ဘူရာယုံတော်တော်များများကအရန်ချဖို့ကောင်းတယ်ဒီစင် like stop ပေါ့နော်ရက်တိုင်းရက်တိုင်းမှာဒီစင်ကြီးဖြစ်တာကအကုန်လုံးကဟိုဘူရာယုံလေးတွေကဘန်ဂလိုတိတိလေးလို့ရန်ထားတဲ့ဘူရာယုံလေးတွေပေါ့နော်ဆိုတော့အဲ့ဒီထဲမှာမှဒီတောင်ပေါ်မြို့မှာဒီစောက်ထားတဲ့ဘူရာယုံလေးကတော့အလားဆုံးလို့ဒီစင်ပြောချင်ပါတယ်တာတာဒါက Instagram မှာအရန်နဲ့မိကြီးရဲ့နေရာလေးဖြစ်ပါတယ်ဒီကောင်စင်တို့ဒီဥမေလိုင်းကောင်ကြီးတဲ့ဝင်ကြည့်ကြအောင်မလေးကြောက်စရာအေးဘာမှမမြင်အောင်ဟုတ်ပဲချင်မှာပါရှိတယ်ဆိုတော့မမြင်အောင်ဟဲ့မမရီကြောက်စရာအေးဝင်ကြရအောင်ဝင်ကြရအောင်ဝါဟာကြလားရေးတာဆက်မွေရောပြေးပြီဒီနေ့ trip ကြောင်းပေါ့နော်ပြန်ပြီးတော့ခြုံငုံကြည့်လိုက်မယ်ဆိုရင်ဒီလိုမျိုးအတွေ့အကြုံကပေါ့နော်ဟိုအရင်တုန်းကတော့တခါမှမရှိခဲ့ဘူးဟိုဒီဘန်ကောက်မှာပေါ့နော် MRT တွေစီးတာတော့စီးဘူးတယ်ဒါပေမဲ့အခုလိုမျိုးပေါ့နော် local train စီးပြီးတော့ဟိုခီးမသွားဘူးဘူးဒါတစည်ပထမဆုံးအတွေ့အကြုံကိုတစည်ကိုယူစွာနဲ့ပြောပြရစေပြောတစည်တယောက်ထဲလုံနိုင်တယ်မင်းကလေးဆိုပေမဲ့ပေါ့နော်တယောက်ထဲခီးသွားနိုင်တယ်ဆိုတော့အဲ့ဒီတော့လည်းဂုံယူတယ်ဆိုတော့တစည်နောက်ဘက်တွေပါလဲပေါ့နော်တစည်ဒီထက်ပိုကောင်းတဲ့ vlog တွေနဲ့ပြန်ပြီးတော့ဆုံတွေ့ချင်ပါသေးတယ်ဒီဘက် vlog ကတော့လောက်ပါပဲတစည်တို့နောက်ပတ်မှာတကယ်ဆုံတွေ့ကြအောင်နော်